မုံဆွဲပေါ့နော်မုံဆွဲမှာကျွန်တော်တို့အာဟိုပါပေါ့အဓိကတော့သဘုံပေါ့နော်အဲသဘုံဆိုသွန်းတဲ့ဘဝတစ်ခုပေါ့နော်အဲ့ဒါကတော့ကျွန်တော်ဇက်ကားမှာကျွန်တော်တို့40ရာခိုင်နှုန်းလောက်ဒီနှခမ်းမွေးမုတ်ဆိတ်မွေးတွေနဲ့အဲပီပီတီတီအဲ့လိုမျိုးစိတ်ထင်ရှားလောက်တတ်တဲ့နောက်ပြီးတော့ဒီခက်ထန်ပြီးတော့နည်းနည်းလေးဟိုပညာအဖြစ်လည်းတိတ်မရှိတဲ့အဲကာရိုက်တာတစ်ခုပါတယ်ပေါ့ဆိုတော့အဲ့ဒီကာရိုက်တာအတွက်ကိုကျွန်တော်ဒါထားဖြစ်တာပေါ့ဆိုတော့ကာရိုက်တာတစ်ခုကအရန်ကိုဟိုကွဲပြားတယ်ပေါ့နော်အရန်ကွဲပြားတဲ့ခါကျတော့ကျွန်တော်အနေနဲ့ဒီကာရိုက်တာကိုပြန်ချိုးတဲ့အချိန်မှာစိတ်ပိန်းဆိုင်ရာခံစားမှုရုပ်ပိန်းဆိုင်ရာပြောင်းလဲမှုအဲအဲ့လိုမျိုးဒီလှုပ်ဖို့လိုအပ်တဲ့ကားဖြစ်တယ်နောက်ပြီးတော့ true story ဖြစ်တဲ့အခါကျတော့ကျွန်တော်တို့ရဲ့အဲဒီဝတ္ထုဟိုဒီတကယ်အဖြစ်အပျက်ရဲ့ရာသကိုပေါ်လွင်အောင်လှုပ်တဲ့အချိန်မျိုးတွေမှာကျွန်တော်တို့ရဲ့ဒီခေအနေထားအချိန်ခါမှာရှိတဲ့အဲဒီဝစားစင်မှုပုံစံအဲသူတို့ရဲ့ hair style သူတို့ရဲ့နေထိုင်မှုပုံစံသူတို့ရဲ့အပြောဆိုပေါ့နော်ဒီဟာတွေနောက်ပြီးတော့အဲသူတို့ရဲ့အသွေးအုပ်စုပေါ့အာသဘောတကူကနေနံပေါ့အစရှိတယ်လို့ပေါ့ကျွန်တော်ဒီ character တစ်ခုကိုဝင်လာဖို့အတွက်ဒီ character ကိုပန့်ဒီ character ဘာကြောင့်ဖြစ်လာလဲဆိုတော့အကြောင်းအရာကြီးကိုကျွန်တော်တို့ကဒီမုံဆွဲမှာကျွန်တော်လေ့လာထားရတယ်ပေါ့ဥပမာပြောကျွန်တော်တရုတ်ဆောင်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဟိုနာမည်လောက်ပဲကျွန်တော်တို့ကဒါဟိုနာမည်လောက်ပဲနာမည်လောက်နဲ့ character ဝတ်စားလောက်ပဲကျွန်တော်တို့စဉ်းစားကြတာတကယ်တမ်းဆိုရင်လူတစ်ယောက်ကသူ့အုပ်စုမတူဘူးပေါ့နော်အဲသွေးအုပ်စုမတူတဲ့အတွက်သူတို့ရဲ့အစိတ်ဆန္ဒစိတ်နေသဘောထားတွေပြောင်းလဲသွားနိုင်တယ်။နိမ့်နံမတူတဲ့အတွက်လည်းသူတို့ရဲ့အစိတ်နေသဘောထားသူတို့ရဲ့အဲသူတို့ရဲ့ပတ်ဝန်းကျင်မှာသူတို့ရဲ့စကားပြောဆိုအနေထိုင်ရအစားပြောင်းလဲနိုင်တယ်ပေါ့နော်။အဲ့လိုမျိုးပြောင်းလဲနိုင်တဲ့အဲအသေးစိတ်ပေါ့နော်။ဒီကျွန်တော်တို့လူတစ်ယောက်မှာရှိတဲ့ဒီ character မှာရှိတဲ့အဲဒီ character မှာရှိနိုင်တဲ့အကြောင်းအရာတွေကိုကျွန်တော်တို့အသေးစိတ်လေးကျွန်တော်လေ့လာပြီးတော့အော်ဒီမုံဆွဲရတော့ရိုက်ကူးဖြစ်မှာပေါ့နော်အော်ကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးစ조사권ရနေတဲ့အတွက်လည်းပြည်သက်ကြီးအတွက်အမြဲတမ်းကျွန်တော်ဒီလို조사권ရအောင်အမြဲတမ်း조사တယ်လို့조사မှုတွေကိုလည်းအတိအမှတ်ပြုခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်ဆက်လက်ပြီးတော့조사ပါအောင်ပဲလို့ပြောချင်ပါတယ်